ဒီနေ့ဒီဇင်ဘာလ10ရက်နေ့ဟာမြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်တာဆန်းစုကြည်ငြိမ်းချမ်းရေးနိုဘယ်ဆုရရှိတာနှစ်20ပြည့်ခဲ့ပြီဖြစ်ပါတယ်။အဲဒီနှစ်20ပြည့်အထိမ်းအဖြစ်တန်းဒီနိုဘယ်ကျောင်းသားတွေနဲ့မြန်မာဒီမိုကရေစီရေးအင်အားစုတွေစုပေါင်းပြီးပြုလုပ်တဲ့ဂုဏ်ပြုခမ်းနားကိုရန်ကုန်မြို့ကြည်မြင်နိုင်မျိုးနယ်ကတာရုပရိယတိစတဲ့၌ဆွေညောပါပညာပိတ်မှာဒီကနေ့မနက်7နာရီခွဲကနေ17နာရီခွဲအထိကျင်းပသွားခဲ့ကြပါတယ်။ငြိမ်းချမ်းရေးနိုဘယ်ဆုရရှိတဲ့ကျွားရရှိတဲ့နေနေစေဒီဒီကွန်ပျူတာဖြစ်တယ်ဆိုတော့သုံးဝိုင်းပိုင်းမှာပြောချင်ပါတယ်ပထမပိုင်းကတော့ဉာဏ်ကြိုင်တဲ့ဆက်တယ်ဒီမှာတော့ဉာဏ်ကြိုင်ရအောင်အားလုံးကအေးတဲ့အားထားတဲ့အမှုတွေပါတယ်ပါတာချားနေတဲ့မှာရှိတယ်ဒီမှာတော့မတိကျဖြစ်ခဲ့တဲ့အမှုတွေပေါ်မှာရှိတာပြောတယ်ဘာနိုင်ဖြစ်ဖြစ်ကြောက်အားလုံးကကြိုးစားတယ်ဒီခန္ဓာကိုကမ္ဘာငြိမ်းချမ်းရေးနိုဘယ်ဆုရှင်ဒေါက်တာဆန်းစုကြည်ကိုယ်တိုင်တက်ရောက်လာခဲ့ပြီးအမှားစကားပြောကြားသွားခဲ့တာပါ။ဒါအပြင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဗဟိုအလုံးမှုဆောင်ဦးဝင်းတင်ကလည်းဒီခန္ဓာမှာငြိမ်းချမ်းရေးစာတမ်းကိုဖတ်ကြားသွားခဲ့ပါတယ်။ဒီပွဲကိုနိုင်ငံရေးပါတီတွေနိုင်ငံရေးအကြံသားဟောင်းတွေအမျိုးသားဒီမိုကရေစီဖွဲ့ချုပ်ဖွဲ့ဝင်တွေနိုင်ငံခြားတန်တမန်တွေနိုင်ငံရေးနယ်ပယ်တည်တည်ကသူတွေပါဝင်လူဦးရေ1000ကျော်လောက်လာရောက်ခဲ့ကြတာပါဒီခန်းသားကိုဖြစ်မြောက်အောင်လှုပ်ဆောင်ခဲ့တဲ့တန်းဒီနိုဘယ်ကျောင်းသားတွေဟာဒေါက်တာဆတ်စုကြည်ငြိမ်းချမ်းရေးနိုဘယ်ဆုချီးမြှင့်ခဲ့ချိန်မှာနေအကျဲကျောက်ကလွတ်မြောက်ရေးအတွက်တောင်းဆိုဆန္ဒပြရာကဖန်ခံခဲ့ရသူတွေဖြစ်ပါတယ်ဒေါက်တာဆတ်စုကြည်နိုဘယ်ဆုရတဲ့အတွက်ကျွန်တော်တို့ကထောက်ခံပြီးတော့အချိန်လုံးမှာချင်းကြခံရတဲ့ဒေါက်တာသိကိုတချင်းတို့ပေးဖို့နောက်ချင်းကြခံရတဲ့နိုင်ငံရေးကျင်းသားတွေတို့ပေးဖို့လည်းနောက်ကအများဆုံးပြည်သူဆွေးနွေးဖို့ထောက်ခံဆန္ဒပြပြကြရင်လည်းထောင်ရည်စည်းစည်းကြသွားကြတယ်ပေါ့နော်အားလုံးဟာ10နှစ်15နှစ်နှစ်20ထောင်ထဲမှာနေခဲ့ကြရတယ်အဲ့ဒီလိုနေခဲ့ကြပြီးတော့ MP နဲ့ကအခုမှနှစ်20ပြည့်တဲ့အချိန်မှာကျွန်တော်တို့ပြန်ဆုံရတယ်ပြန်ဆုံရတဲ့အတွက်ဒီလိုအဲ့ဒီဆန္ဒပြပွဲဟာလည်းစစ်အစိုးရအာဏာသိမ်းပြီးနောက်ပိုင်းပထမဆုံးအကြိမ်တောက်ဆူဆန္ဒပြပွဲဖြစ်ခဲ့တာပါ။ဖြစ်နေကြတာလေ။ဘောလုံးလည်းဖြစ်တော့စစ်အစိုးရလက်ထက်မှာပထမဆုံးဖြစ်တာဆိုတော့ဒီမှာရည်ရွယ်ချက်အဲ့ဒီမှာကျွန်တော်တို့ကလက်ဖြစ်မတည်အတင်းကိုအစည်းအဝေးစည်းအုံးလို့ပြောတာလည်းရှိတာလေ။ကျွန်တော်တို့ကပါလာတာပြီပါ။ကျောင်းလုံးကအမှကြီးကျော်တယ်ဒီပေါ်လေးကကြီးကျော်တာတိတ်ကလူမဆုကြည့်နေတဲ့ကျောင်းညင်းတို့မဆုကြည့်တော့ဆက်စစ်ကြည့်ချင်းချင်းမရှိပြန်ပြန်လုပ်ပေးကပါလိကြောင်းနဲ့လည်းအချင်းနဲ့ပြန်ပြီးဒီမှာ3ကကျောင်းသမကဖွဲ့စည်းပညာရှိတွေ4ကသို့တော်ပေါ်ယူရဲ့အနာလို့ကြောင်းကြီး5ကဆေးဆိုးရထုတ်ကြရင်အဲ့ဒီ5ချက်နဲ့ကျွန်တော်တို့ကရဲဝံလုပ်ခဲ့ကြပါဗျာတန်းဒီနိုဘယ်ကျောင်းသားကိုသိဆွေကလည်းလက်ရှိဥသိစေအစိုးရရဲ့ပြုပြင်ပြောင်းလဲမှုတွေကိုထောက်ခံတယ်လို့အခုထပ်ပို့ပြီးပြုပြင်ပြောင်းလဲမှုတွေကိုလှုပ်ဆောင်သွားဖို့တိုက်တွန်းသွားခဲ့ပါတယ်ကျွန်တော်တို့တန်းဒီပေါင်းဖို့ဆိုရင်ကျွန်တော်တို့သတိခဲ့ရတယ်ကျွန်တော်တို့နှစ်နာခံခဲ့ရတယ်ကျွန်တော်တို့လည်းလက်ဆက်ကျင်းပခံခဲ့ရတယ်မိပြောက်ဖြစ်တယ်ကျွန်တော်တန်းဒီတာတကယ်မမှန်ကန်ကန်နဲ့ငင်းငင်းညံ့ညံ့တွေပြောင်းမှုတွေဖြစ်မဲ့ဆိုရင်အဲ့ဒါတွေအားလုံးကကျွန်တော်တို့ခေါင်းထဲမှာမရှိဘူးကျွန်တော်တို့ခံစားခဲ့ရတာဒီကျွန်တော်ခေါင်းထဲမှာမထားဘူးကျွန်တော်တန်းဒီတာတကယ်ပေါင်းရင်ကျွန်တော်ဒီနှစ်မေးပြပါမယ်အာဃာတဆိုတာကျွန်တော်တို့မှမရှိဘူးတော့ဒီနေ့ငင်းငင်းညံ့ညံ့တွေပြောင်းနေတဲ့အနေအထားကိုလည်းကျွန်တော်တို့တောက်ခံတယ်ဒေါက်တာစုကြည်ရဲ့သမရသိသိနဲ့တွေ့နေတဲ့တွေ့ဆုံတဲ့ငင်းငင်းရဲ့အတွက်ကိုညီညီတာတာနဲ့ပူပြောင်းအတွက်ကိုဆောင်ရွက်နေကြတယ်ဒါတွေပုံမှန်နဲ့ကျွန်တော်တို့ဒီတဲ့ပို့ပြီးတော့ကျွန်တော်အလင်းများကျွန်တော်တို့အပူပြောင်းကိုဒီတဲ့ပို့ပြီးတော့ချိန်လန်းနေတွတ်စီနေပါတယ်ဒါကျွန်တော်တို့ကျောင်းသားတွေရဲ့ဆန္ဒပါလာမယ့်ကြားဖြတ်ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်မဲ့ဒေါက်တာဆတ်စုကြည်ရဲ့နိုင်ငံရေးလမ်းကြောင်းမှာလည်းပြည်သူတွေအနေနဲ့ထောက်ခံအားပေးစီလိုတယ်လို့သူကဆိုပါတယ်။ဒေါက်တာဆတ်စုကြည်ကကျွန်တော်တို့ရဲ့မြန်မျိုးသားကောင်းဆောင်ပါလူထုကောင်းဆောင်ပါအဲ့တော့အဲ့ဒီလူထုကောင်းဆောင်ဒေါက်တာဆတ်စုကြည်ဘိုင်းပြီးတော့ပြည်သူလူထုအနေနဲ့အားပေးကြပါဘိုင်းပြီးထောက်ခံပေးကြပါဒေါက်တာဆတ်စုကြည်နဲ့ဒီရုံရုံကြီးကြီးနဲ့ဒီဒီမိုကရေစီပြည်ပြောင်းဘိုင်းပြီးတော့လက်တွဲပြီးတော့ကျွန်တော်တို့ခရီးကိုတိတ်တိတ်ကြံကြံရောက်အောင်ဘိုင်းဝဲပူးပေါင်းဆောင်ရွက်ကြပါလို့ကျွန်တော်တို့တိုက်တွန်းတယ်ဒါပြင်နိုင်ငံရေးအကျဉ်းသားများလွတ်မြောက်ရေးနဲ့ပြည်ထောင်ငင်းငင်းရေးလုပ်ငန်းရှင်တွေကိုကောင်ထယ်ဖို့လှုပ်ဆောင်နိုင်ရေးအတွက်ကြိုးပမ်းဆောင်ရွက်သွားဖို့တန်းဒီနိုဘယ်ကျောင်းသားတွေကတိုက်တွန်းသွားခဲ့ပါတယ်။ဒီကနေ့ကျင်းပတဲ့ပွဲမှာကမ္ဘာငင်းငင်းရေးနိုဘယ်ဆုရှင်ဒေါက်တာဆန်းစုကြည်ရဲ့နှစ်20ပြည့်ထိမ်းမက်ပွဲနဲ့အတူရန်ကုန်ဗုဒ္ဓတက္ကသိုလ်ပိဋကတ်စာကြည့်တိုက်ဖွင့်ပွဲအခမ်းအနားကိုပါတပြိုင်တည်းကျင်းပသွားခဲ့တာဖြစ်ပါတယ်။ဒါပြင်ဒီနေ့ဟာ63နှစ်မြောက်ပြည်ပဆိုင်ရာလူ့အခွင့်အရေးနေ့လည်းဖြစ်ပါတယ်ခင်ဗျာ။